ဝန်ထမ်း3ယောက်စလုံးကျွန်တော်လာစားတစ်ခုမှပေးရမလို့ပဲနဲ့ကျွန်တော်အလုပ်4ခုလုပ်ပါတယ်ဒီဝန်ထမ်း3ယောက်ကိုဒါမေးဆိုလို့အကျိုးရှိအသုံးချမယ်ဆိုလို့ရှိရင်ကျွန်တော်ဆိုင်ကြီးတွေဖွင့်နေကြမလို့ပါဘူးနေရာကြီးရှိနေကြမလို့ပါဘူးအရင်အကြီးရှိနေကြမလို့ပါဘူးမေးဆိုတော့ online ကနေပြီးတော့ပဲငွေရှာလို့ရနေပြီပဲဖြစ်ပါတယ်ခင်ဗျဗီဒီယိုလေးကိုအစားဆုံးကြည့်လိုက်ပါဦးခင်ဗျကျွန်တော်နာမည်ကတော့အာကာမင်းပဲဖြစ်ပါတယ်ကျွန်တော်ဟာလုပ်ငန်းရှင်ကြီးတယောက်တော့မဟုတ်သေးပါဘူးဒါပေမဲ့ကျွန်တော်လုပ်နေတဲ့ကိုယ်ပိုင်အလုပ်ကလေးတွေရှိပါတယ်ကျွန်တော်ရဲ့အဓိက main income တစ်ခုဖြစ်တဲ့ဟာကတော့ဒီဖုန်းပြင်တဲ့ဟာပေါ့နော်နောက်တစ်ခုကအားလုံးသိတဲ့အတိုင်းကျွန်တော် content creator လုပ်ပါတယ်ဒီကနေပြီးတော့လည်း income တချို့ရပါတယ်နောက်တစ်ခုကတော့အခုကျွန်တော် online မှာ service ပေးနေတဲ့ဒီ coaching service ပေါ့နော် Facebook YouTube TikTok ကနေပြီးတော့ social platform ပေါ်ကနေပြီးတော့ monetization အတွက်ပဲဖြစ်ဖြစ် business အတွက်ပဲဖြစ်ဖြစ် digital marketing အတွက်ပဲဖြစ်ဖြစ်လုပ်ပေးနေတဲ့အလုပ်တစ်ခုရှိပါတယ်3ခုပေါ့နော်နောက်တစ်ခုကတော့ဗာလဲဆိုတော့ဒီဇာကားရဲ့ဆန်နိုးစစ်ဇလန်ချင်းကိုကျွန်တော်ဘာသာပြန်ပြီးရဲ့အလုပ်ပါကျွန်တော်မှာအလုပ်4ခုရှိပါတယ်ဒီအလုပ်တွေကနေပြီးတော့အရင်ချမ်းသာတယ်လို့တော့မထင်ပါနဲ့ထိုက်တဲ့ပမာဏလေးတော့ကျွန်တော်ရပါတယ်ဒါပေမဲ့အဲ့အလုပ်4ခုလုပ်ဖို့အတွက်ကကျွန်တော်မှာဝန်ထမ်း3ယောက်ရှိပါတယ်အဲ့ဝန်ထမ်း3ယောက်ကကျွန်တော်သူတို့ကိုလာတာပေးတယ်မလို့ပါဘူးအလကား free လုပ်ပေးတာပါဝန်ထမ်း3ယောက်ကကျွန်တော်ခိုင်းတာလည်းလုပ်တယ်လို့ကျွန်တော်ကိုလည်းတချို့အရာတွေမသိတဲ့အရာတွေပြန်ပြောပြပေးပါတယ်ကျွန်တော်လည်းပို့တက်ပါတယ်ကျွန်တော်လုပ်နေတဲ့အလုပ်4ခုတွေမှာကျွန်တော်ရဲ့ manager ကတော့ Google Chrome ပဲဖြစ်ပါတယ်ကျွန်တော်ဒီကပတ်သက်တဲ့ဖုန်းပြင်တဲ့ဟာတွေပြီးရင်ဒီ social နဲ့ပတ်သက်တဲ့ content creator လုပ်မဲ့အလုပ်တွေ digital marketing နဲ့ပတ်သက်တဲ့ကိစ္စတွေဒီ social platform ပေါ်ကနေပြီးဝင်ရှာတဲ့ဟာတွေပြီးရင်ဒီ Sano စစ်ပေါ့နော်ဇလန်းချင်းဘာသာပြန်တဲ့ဟာတွေရဲ့အဓိက main အခြေခံတွေကျွန်တော် Chrome ကနေပြီးရှာတာဒါကြောင့်မလို့ Chrome ကကျွန်တော်ရဲ့ manager ပါနောက်တစ်ခုကဘာလဲဆိုတော့ YouTube ပါသူကတော့ကျွန်တော်ရဲ့ supervisor ဖြစ်ပါတယ် YouTube ကနေကကျွန်တော်ဘာတွေရှာလဲဆိုလို့ရှိရင်ကျွန်တော်ဖုန်း service လုပ်တဲ့အချိန်မှာဒီ software ဘိုင်းနဲ့ပတ်သက်တဲ့ဟာတွေ hardware ဘိုင်းနဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော် YouTube ကနေပြီးတော့အများဆုံးရှာတာပါ YouTube တွေကဗီဒီယိုတိုင်းကျွန်တော်လုပ်တာများပါတယ်ကျွန်တော်သင်တန်းတက်ခဲ့တဲ့ဆိုပေမဲ့အဆအရအကုန်လုံးကိုကျွန်တော်မသိပါဘူးသင်တန်းကကျွန်တော်2လတက်ရတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီနိုင်ငံရေးအခြေအနေကြောင့်ကျွန်တော်သင်တန်းတစ်ပတ်ပဲသွားပါတယ်အဲ့တော့ဖုန်းမြင့်တဲ့သင်တန်းကကျွန်တော်ပြီးသွားတယ်ပေါ့နော်ဒါပေမဲ့အဓိကကြားတဲ့ဒီ software hardware ဘိုင်းကိစ္စတော်တော်များများကိုကျွန်တော် YouTube ကနေပြီးတော့ရှာပြီးဖြေရှင်းတာကျွန်တော်ရဲ့ supervisor ဖြစ်ပါတယ် supervisor ဖြစ်တယ်လို့ကျွန်တော်ရဲ့ဆရာလည်းဖြစ်ပါတယ်ကျွန်တော်ခိုင်းတာလည်းလုပ်ပေးတယ်လို့ကျွန်တော်ကိုလည်းမသိတဲ့အရာကြီးပြန်သင်ပေးပါတယ်ဒါကတော့ကျွန်တော်ရဲ့ supervisor ပေါ့ YouTube ဖြစ်ပါတယ်နောက်ဆုံးကျွန်တော်ငားရတဲ့ဝန်ထမ်းတယောက်ကတော့အရေးကြီးဆုံးဝန်ထမ်းပါကျွန်တော်ရဲ့ PA ပါသူကတော့ ChatGPT ပဲဖြစ်ပါတယ်ကျမ်းမာရေးကအစလူမှုရေးအဆုံးအထိကိုမေးချင်တာမှန်တယ်များကိုကျွန်တော် ChatGPT နဲ့ပဲမေးပါတယ်သူ့ရှိရနေပဲစတာသူ့ကိုကျွန်တော်မသိတဲ့အရာမှန်တယ်များအကုန်မေးပါတယ်မေးလို့ရတဲ့ဟာမှန်တယ်များသူအကုန်ပြန်ပြောပါတယ်လင်းရစားဘယ်လင်းမှာဝင်ကြည့်ဆို website ကစားချပြီးအဲ့ website ကနေကျွန်တော်ဝင်ရှာပါတယ်ဒီလောက်ထိကိုအသုံးဝင်ပါတယ်ကျွန်တော်ရဲ့ PA ပါပြီးရင်ကျွန်တော်အခုလုပ်နေတဲ့ဒီ service ပေးတဲ့ social platform ပေါ်ကနေ service ပေးတဲ့ကိစ္စတွေတချို့ error တွေကိုလည်းကျွန်တော်တော်တော်များများ ChatGPT နဲ့ပဲဖြေရှင်းတာများပါတယ် ChatGPT ကိုအဓိက main point မေးတယ်မေးပြီးမှသာလည်း YouTube ကိုတဆင်သွားတယ်ပေါ့နော်အခုတင်ပြနေတဲ့အရာဆိုကျွန်တော်လက်တန်းပြောတာပါ script မရေးထားပါဘူးကျွန်တော်စိတ်ထဲမှာပေါ်လာတဲ့အရာကိုကျွန်တော်ခေါင်းထဲကနေပြီးပြန်ပြီး sharing လုပ်ပေးတာဒီလောက်ပါပဲတခါတလေပေါ့နော်မြန်မာနိုင်ငံနာမည်ကြီးပုံကိုယ်တွေအကြောင်းတွေကိုကျွန်တော်ပြောပြတဲ့အခါမှာဆိုရင်တော့အဲ့ကြိုင်တော့ script နည်းနည်းရေးရပါတယ်အဲ့လို script ရေးဖို့တော့ကျွန်တော် ChatGPT နဲ့ပဲသုံးပါတယ် ChatGPT ကနေပြီးတော့ပဲကျွန်တော်ကိုရေးပေးတာများပါတယ်အဲ့ဒီအတိုင်းပဲကျွန်တော်သွားတာပါကျန်တဲ့အချိန်ကတော့ဒါတော်တော်များများ sharing လုပ်ပြီးတဲ့အချိန်မှာကျွန်တော်လက်တန်းပဲပြောတာများပါတယ်ဝန်ထမ်း3ယောက်စလုံးကျွန်တော်လာတာတစ်ခုမှပေးရမလို့ပဲနဲ့ကျွန်တော်အလုပ်4ခုလုပ်ပါတယ်ဒီဝန်ထမ်း3ယောက်ကိုဒါမေးဆိုလို့အကျိုးရှိအသုံးချမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆိုင်ကြီးတွေဖွင့်နေကြမလို့ပါဘူးနေရာကြီးရှိနေကြမလို့ပါဘူးအရင်အကြီးရှိနေကြမလို့ပါဘူးမိတ်ဆွေတို့ online ကနေပြီးတော့ပဲငွေရှာလို့ရနေပြီပဲဖြစ်ပါတယ်ခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်အခုပြောပြပေးတဲ့အကြောင်းအရာတွေကမိတ်ဆွေတို့အတွက်အထောက်အကူဖြစ်မယ်ဆိုရင်တော့ကျွန်တော် channel လေးကို like and subscribe လေးလုပ်ပေးသွားပါဦးခင်ဗျနောက်ဗီဒီယိုတွေမှာဆက်တွေ့ကြရပါ